Cái nói mình là bắt nó lên tổn chân này xin được cùng mình xin này đấy chỉ kiếm phải bài của nó cho đi nên tính sắp này vì lý do của nó hôm nay ít lông chi dùng này của nó chân màu chân màu chân màu vũ sĩ ra này to quầy xa rằng dù lâu đấy thì chân màu xanh này của nó thì nên lý do cho nó nhau là các cụ mình dùng này của nó hôm nay ít đi chi dùng này chân màu mông đoan cho nó xay xay xài đấy nilu bana so aku tu e te nilu jona du sala chi chile ano ro jona chima on sai bo twa de ni ya le ba mu lu no kun e te te sa che won shin yai ba no ni ao so a lwa ma ni su ni sit ni su te ma ba no pi lo a po a lwa ma da yo yo ni sai me pi lo ji le o ne ne shwe shwe le su ba on ba mu me ba no ro chima music ba no ကျွန်တော်မျိုးစီးပေါ့ကျွန်တော်အစီအရင်ဆိုင်မှာနော်ခုလိုမျိုးအတန်းလေးတန်းမျိုးအဲ့ဒီအတန်းကြားမှာကျွန်တော်မျိုးစီးတွေကိုထည့်ပြီးတော့ပြိုးပြရမှာပေါ့နော်ပတ်ပတ်လေးပါလဲကျွန်တော်မျိုးစီးလေးတွေကိုကျေပေးလိုက်မယ်ပြီးရင်မြင်းကြီးနဲ့ပြန်ဖုံးမှာပေါ့နော်ပေါ်တလွားနေပြီးတော့ဈေးလေးဒီလေးလောင်းမိလိုက်မယ်နော်ဒါတော့နှစ်ရက်ကျော်လာတဲ့အချိန်မှာချမောင်ပြမောင်းလေးစပ်ပြီးတော့စပ်ပြီးပေါက်လိုက်ပြီနော်ဒါတော့နှစ်ရက်ကျော်လာတဲ့အချိန်မှာဒါကတော့တပတ်ကျော်လာတဲ့အချိန်မှာပေါ့နော်ချမောင်ပြမောင်းလေးစပ်ပြီးတော့ရှင်းလာပါပြီဒါတော့ရက်20ကျော်လာတဲ့အချိန်မှာပေါ့နော်ချမောင်ပြန်တော်လေးကိုတက်လန်တွေ့ရတယ်နော်တော်တော်ရက်20ကျော်ချင်းနေပေါ့တော့တော်တော်25ရက်ကျော်တဲ့တော်တဲ့အချိန်ကရင်ချမောင်ကအခုလိုမျိုးပြုတ်ခဲနေပေါ့နော်ဒါလည်းတော့ရက်30ကျော်တဲ့အချိန်နေပေါ့နော်ရက်30ကျော်တဲ့အချိန်နေကျရင်ချမောင်ကခုဆောက်လို့ရတဲ့အနေထားမျိုးလောက်ထိရောက်နေပြီပေါ့နော်ဒါလည်း35ရက်ကျော်တဲ့အခြေဒီပေါ့နော်ဆိုတော့ဒီအခြေအနေကြရင်တော့ကျွန်တော်တို့ချမောင်ပြည်ကိုစပြီးတော့ပမောင်းမုံကိုခုဆောက်လို့ရတဲ့အခြေဒီရောက်လာပြီပေါ့နော်ဒါ35ရက်ကျော်တဲ့အခြေပေါ့ပြုတ်ခဲ့တယ်နော်ခုနေအေးဟောဖြစ်ရုံနဲ့နော်ခုနေတိတ်ရှိရနော်ချမောင်ပင်လုံးဝပြုတ်ခဲနေတယ်ဒါတော့မြောက်ဥက္ကလာကပုံမင်းသူညင်းရပါနော်ခုနေတိတ်ရှိရနဲ့ချမောင်မုန်းလေတီနော်စိုက်နေပါနော်တော့ခုလိုတစ်ခေါက်ခုလိုချမောင်ပင်တစ်ခေါက်ဖူးပြီးပြီဆိုရင်နောက်တစ်တပတ်လောက်နေရင်ချမောင်ပင်ညာရရှိလာရနော်နောက်တစ်တပတ်နှစ်ပတ်လောက်နေပေဒါလေးကတော့မြောက်ကလာကကိုမင်းသူညင်းရဲ့ဘုံနေ88ရှိုံနေတဲ့ချမောင်မုန်းအောင်စားတဲ့အထိချမောင်ဆိုင်ကြီးလေးပေါ့နော်ဆိုအဆုံးကြီးပြည့်တဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ခုလိုဆုရင်စားကြရဆက်ပြီးနဲ့ဆန်နေကြောင်းရမြို့နေဆန်နေကြောင်းရလေးကိုနေ့စဉ်နဲ့မြတ်ပုံမှာဆက်ပြီးတော့ဖြစ်လို့ YouTube channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်တော့ပြတာပေါ့နော်အားလုံးကျေးဇူးတင်ပါတယ်